မြန်မာပြည်မှာလွန်ခဲ့တဲ့နှစ်ပေါင်း100လောက်ကဆင်းရဲနဲ့ပေါ်ထွန်းခဲ့ပူလေဗျလွန်ခဲ့တဲ့နှစ်ပေါင်း100လောက်ကပါတော်တော်ကြာပါပြီအခုဖားကန့်မြို့နယ်တကကန်စည်းဒေသကနေပေါ်ထွက်ခဲ့တာပါမြန်မာတက်ဂရိတ်1285ခုနှစ်မှာအလျား6ပေအနံ9လက်မရှိတဲ့ဆင်းရဲနဲ့အစုံကိုမုတ်ဆိုးတွေကကန်စည်းစော်ပါကိုဆက်သားခဲ့ပါတယ်ကန်စည်းစော်ပါ60ထိပြည်သူ့စနစ်နဲ့အုပ်ချုပ်ခဲ့ပေမဲ့အင်္ဂလိပ်လက်ထက်မှာတော့ဒူဝါရီဖြစ်ပြောင်းလဲခေါ်ဆိုခဲ့ပါတယ်။စင်စွေလက်ဟာအောဘွယ်ဟာများစွာရှိတဲ့အနက်စင်စွေနှချောင်းကိုလေးလက်မလောက်ခွာထားရင်အချင်းချင်းနှီးကပ်သွားပြီးအဖျားချင်းအသွားတယ်လို့သိရတယ်။ဒါကထူးခြားချက်တစ်ခုပါ။ဒီလိုရှားပါးတဲ့စင်စွေနှမျိုးအင်္ဂလန်မှာလည်းရှိတယ်လို့သိရတယ်ဗျ။မြန်မာတက်ကွေ1998ခုနှစ်ကြောက်စိမ့်တွင်းကိုစကိုင်းမင်းကြီးလာတဲ့ချိန်စင်စွေလက်ကိုတွေ့တော့အောဘီတက်ပေါ်ရိုက်ခဲ့ပါလေ။ဒါအပြင်အင်္ဂလန်မှာ